Hello, my Mingla. General Ready ba. General Dine D tutorial ma. Hip hop di track di ma. Dile shi re. Pitch ane mi ne. Hi hat di o. Studio wa ma blue team le surau. Pia bi ma pia pare. General D B le po ma. Hi hat ru. Di ma pia pare. Di B le o. Di chala na tham ji ao. ဒီမှာဟိုက်ဟက်ကိုတီးမှဆိုရင်ကျွန်တော်ပုံမှန်အားဖြင့်ကျွန်တော်ဒီတိုင်းကိုသုံးမဲ့ဟိုက်ဟက်ကိုဒရက်ဆွဲပြီးတော့ထည့်ပြီးစီလေးရှိရတယ်။ဒါမဲ့အဲ့လိုမျိုးသုံးရင်ကြတော့ကျွန်တော်တို့ဒီ နေပြီးစမ်းတူနယူဆမ်ပယ်1ဆိုတဲ့ဟာလေးကိုနေလိုက်ပါ။ဒါဆိုရင်ဒီစတူဒီယိုဝိုင်းရဲ့ဆမ်ပယ်1ဆိုတဲ့ဆမ်ပလာလေးကိုဒီဟိုက်ဟက်ကရောက်လာပြီပေါ့နော်။ဒါဆိုရင်ဒီဟိုက်ဟက်ကိုကျွန်တော်တို့ရိုလေးစီလိုက်အောင်စီဖို့အတွက်ဒီမှာဒဗယ်ကလစ်နေပြီးတော့မီဒီကလစ်ကိုခေါ်လိုက်ပါ။ပြီးရင်ဒဗယ်ကလစ်ထပ်နေပြီးတော့ဒီထဲကိုပီယန်နိုရိုးထဲကိုဝင်လိုက်ပေါ့နော်။ဝင်
ကျွန်တော် page အနေအမြင်ကို လောက်ဖို့အတွက် ဒီကောင်လေးကို အောက်ကိုတစ်ချက် ဆွဲချလိုက်မယ် အဲဒါလောက်ဆိုရပြီနဲ့တွေ့ ချက်လောက် နောက်ထောင်ကြည့်ရအောင် ချလာဒီဟာလေးဟိုက်ဟက်ကျွန်တော်အခုဆေးလိုက်တဲ့ဟာလေးနောက်ထောင်ကြည့်အောင် ဒါဆိုရင်ဒီနေ့ tutorial လေးကတော့ဒီလောက်ပါပဲဒီလိုမျိုး music production နဲ့ပတ်သက်တာတွေကိုစိတ်ဝင်စားရဆိုရင်ကျွန်တော်ရဲ့ YouTube channel ကို subscribe လုပ်ထားလို့ရတယ် Facebook page ကိုလည်း like and follow လုပ်ထားလို့ရပါတယ်အားလုံးကျေးဇူးတင်ပါတယ်